တည်တယ်အခုဗီဒီယိုကြည့်နေတဲ့ဘောလီဗီရင်ကစားသမားတိုင်းတည်တယ်တတော်ကုန်တာကျွန်တော်တို့ဆေးဖို့ရှိမယ်ကိုရဲတရက်စာစားတာကစက်သားက3ပိတ်တာပြီးရင်ငဖယ်ကတပိတ်တာကျွန်တော်တရက်ကိုမားသားယူဈေးဖို့တသိမ့်ပေးရတယ်ပြိုင်လိုက်တဲ့ classic november လဲကျွန်တော်ဘာဖြစ်ရွှေရတဲ့အတွက်ကျွန်တော်ဝမ်းတာတယ်เนาะဟိုနောက်တစ်ထမ်းမှာလဲဆူရတဲ့အတွက်ဝမ်းတာတယ် memphis november လဲကျွန်တော်အယောက်30ကျော်40ကျော်မှာကြေးရတဲ့အတွက်လဲဝမ်းတာတယ်စိတ်နာခြင်းမှုကတော့စီမလင်းခဲ့ရတာပဲဒိုင်တင်းကကြည့်ကြည့်တော့ကိုမမြင်တော့ဘူးအဝေးထပ်ပြီးတော့ကျူးတာပါဒါတော့ကောင်းတယ်လို့ပြောနေရတာဒါတော့ကောင်းလာပါကွေဘာဖြစ်အားကိုအတွေ့အကြုံကတော့ share ပဲဘာလို့လဲဆိုတော့အဓိကစိတ်နာခြင်းမှုကတော့စီမလင်းခဲ့ရတာပဲစီမလင်းမဲ့ဟိုတက်ခဲ့တဲ့ဟာဆိုတော့ကျွန်တော်တို့ကဒိုင်တင်းကကြည့်ကြည့်တော့ကိုယ်မမြင်တော့ဘူးဒါပေမဲ့အဖះရဲ့ကျေးဇူးကြောင့်ဘာဖြစ်ဟိုကျွန်တော်၃တန်းပြိုင်တာမှာ2တန်းစုရတယ်ရွှေကြီးရတယ်ပြီးရင်ကျွန်တော်နောက်တစ်တန်းမှာကျွန်တော်အယောက်30ကျော်မှာခက်ခဲတဲ့ဘွဲမှာပရိုရူရဲ့ဘွဲမှာကျွန်တော်တော်7เนาะတော်10တော့ပေါ့အဲ့လောက်ဝင်ခဲ့တာပေါ့เนาะအများကြီးတည်တယ်အခုဗီဒီယိုကြည့်နေတဲ့ဘောလီဗီရင်ကစားသမားတိုင်းတည်တယ်တော်ကုန်တာကျွန်တော်တို့ဆေးဖို့ရှိမယ်ကိုရဲเนาะဆိုတော့အဲ့အဲ့ခဏထားလိုက်အောင်ကျွန်တော်တနည်းကျွန်တော်တရက်စာစားတာကကျွန်တော်အဲ့ရမာသားယူဝယ်ခိုင်းတဲ့ဟာကကျွန်တော်ဈေးဖို့ကစက်သား3ပိတ်တာเนาะစက်သား3ပိတ်တာပြီးရင်ငဖယ်ကတပိတ်တာငဖယ်တပိတ်တာကိုအခုဈေးနဲ့ဆိုလို့ရှိရင် 4,500 ရှိသွားပြီစက်သား3ပိတ်တာဆိုလို့ရှိရင်ကျွန်တော်တို့ဘယ်လောက်လဲ maybe ဟိုလောက်ရှိမယ်5,000ကျော် 6,000 လောက်ရှိမယ်ကျွန်တော်တရက်ကိုမားသားယူဈေးဖို့တသိမ့်ပေးရတယ်တရက်ကိုတော့ကိုအဲ့ဒါဆိုကျွန်တော်ရဲ့ incoming price ကဘယ်လောက်လဲဆိုတော့အကိုတို့မသိနိုင်ပေမဲ့ဒါပေမဲ့ကျွန်တော်ထွက်နေတဲ့ဟာကိုပဲအကိုတို့ပြောပြဒါစားသေးရွယ်ရှိသေးအသီးရွက်ဘိုးတဲ့အသားစီးဆိုလို့ရှိလို့ရှိရင်ဒါကျွန်တော်တသိမ့်လောက်နေ့တိုင်းထွက်တာတခြားသော supplement တွေ manual vitamin တွေတခြားသော CV ဝါတွေမပါသေးဘူးအဲ့ဒါတွေဒါတွေးကြည့်မယ်ဆိုရင်ဖျားဖျားဖြစ်သွားအဲ့လိုဖြစ်သွားအခုဂုံးဘုံတစ်ခုအဲ့ဒါဒီလားကျွန်တော်တို့ကားဗလာကစားသမားတွေနိုင်ငံတိုင်းလူလူကလိုချင်တဲ့အရာကြီးအိတ်ဖီးပဲကိုကျွန်တော်တို့ကလေဒီနိုင်ငံမှာပြည်တွင်းမှာတော့မှကျွန်တော်တို့ကဘလောက်ပဲစုချင်းနေပြီကျွန်တော်တို့ကဟိုကစားသမားတွေနဲ့ရှင်ပြိုင်ပြီးတော့ဖိုက်ရတဲ့အခါကျတော့ရှိလို့ရှိအဲနံပါတ်1ရတာပဲဖြစ်နံပါတ်2ရတာဖြစ်နံပါတ်3ရတာဖြစ်အကိုဆိုလို့ရှိရင်နံပါတ်1ရမယ်အယောက်30ကျော်မှာအယောက်40ကျော်မှာနံပါတ်1ရမယ်ဆိုအရန်ပြော်သွားပြီအိတ်ဖီးကိုပြီးကြောက်ရှင်ကိုယ့်ရဲ့ဂုံဘိုးတစ်ခုဖြစ်သွားတာပေါ့အဲလိုလေးတော့ဟိုတိုက်တယ်တစ်ခုဖြစ်တာပေါ့ကျွန်တော်ตาထွက်လှခဲ့တာပေါ့နော်ဖိလစ်ပင်းမှာအဲ့လိုလေးတော့ရှိတာဘာဖြစ်ကျွန်တော်ဆရာနဲ့ဆရာကိုလည်းဒီကနေကျွန်တော်ကျေးဇူးအများကြီးတင်ပါတယ်လို့ငါဝေးထပ်ပြီးတော့ကျူးတာပါဒါတော့ကောင်းတယ်လို့ပြောနေရပါဘူးဒါတော့ကောင်းလာပါကွေဘာဖြစ်ဟိုကျွန်တော်ဆရာနဲ့ကျွန်တော်ရဲ့ဆိုတော့ဘာဖြစ်ကျွန်တော်တို့ဟိုကျူးတာဆိုနေတာလို့ပြောအောင်ပါနော်ဘာဖြစ်ကျွန်တော်တို့တော့အပင်မခံတာကြီးခဏမေ့တာကြီးဘာဖြစ်ဖြစ်ကျွန်တော်တို့ကဒီစုကိုထိုက်တယ်ဆိုတဲ့ဟာကြီးလိုချင်တာပေါ့နော်ကျွန်တော်တို့ပြိုင်ဝဲတော့ပြိုင်တယ်ကျွန်တော်တို့ဘာစုမှမရဘူးပြန်လာရဲ့ fee ကအရင် fee ကျတယ်ကြီးဖြီးလာဟိုလော်လရှင်းပြောရမှာဆိုလို့ရှိရင်စောင်းနေပြတ်သလိုပေါ့ကိုရဟုတ်တယ်မလားစုမရလားဆိုအခုစုရလာတော့ကိုဟိုကိုရဲ့ main major category ဖြစ်တဲ့ main business မှာလည်းစုရရဲ့အဲနောက်ထပ်ကိုရဲ့ major မဟုတ်တဲ့ classic မှာလည်း classic ဆိုတာကျွန်တော်တို့ဘောင်းအတူနဲ့ပြန်ရတာပေါင်လေးပါတိချပြရတာဆိုတော့ဟိုအဲ့လိုမှာကျွန်တော်စုရခဲ့တဲ့အတွက်လည်းဝမ်းသာတာပေါ့ကျွန်တော်ဆရာကလည်းကျွန်တော်ကျေးဇူးများကြီးတင်တယ်ဆရာကလည်းကျေးဇူးဒါပါပြုတာပေါ့နော်ဆရာကကိုယ်ရောအခုလည်းတရားဝမ်းနေသေးတယ်ဘာကြောင့်မပြောပြဝမ်းနေစရာလည်းအခုဘယ်လိုပြောမလဲဆိုတော့အချက်တည်းအများကြီးရှိတယ်ဘာလို့လဲဆိုတော့ကျွန်တော်အမေဆိုလို့ရှိရင်မနေ့9နာရီအိပ်ရထားတယ်ကျွန်တော်ရေခဲတစ်တာမှာကျွန်တော်အဲ့ mat တွေလှုပ်ထားတယ်ပေါ့နော်ဒီနေ့ဘာလှုပ်ဒီနေ့ဘာလှုပ်ဒီနေ့ဘာလှုပ်ဆိုဘာလှုပ်ပြီးပေါ့နော်အဲ့လိုလှုပ်ထားတယ်ကျွန်မအခုဆိုလို့ရှိရင်ကျွန်တော်တို့မိုးရင်းများမိုးရင်း3လပတ်လည်ကြီးကိုသူသွားရတာဟိုရက်ကွက်ထဲမှာရေတက်တယ်ဆိုလို့ရှိလို့ရှိရင်လည်းသူသွားရတာပဲဆိုတော့မနေ့9နာရီလေးကိုရဆိုတော့မိဘကအေးအေးဝါးဝါးအိပ်စီနေတာပေါ့ကျွန်တော်ကဒုက္ခပေးသူဖြစ်ဒါပေမဲ့ဟိုသူ့သားမိပေါ့နော်ပြိုင်ဝဲပြိုင်နေရတာအရသာမရှိရာစားနေရတာဆိုလို့ဆိုပြီးတော့လေအရသာလေးခိုးခိုးထဲခဲ့တဲ့အမေကိုလည်းနောက်ဘွဲကြရင်မထဲ့ပါနဲ့လို့เนาะပင်မန်းထားရတွက်လဲကျေးဇူးတင်ပါရဲ့လို့ပြီးတော့ဘာဖြစ်ဟိုဘာမှမပြောဘဲနဲ့ဒီတိုင်းပဲလက်ပိုက်ပြီးကြည့်နေတဲ့ father ကြီးပေါ့เนาะကျွန်တော်အဖေကိုလည်းကျေးဇူးအများကြီးတင်ပါရဲ့လို့ဟိုကျွန်တော်ဆရာပေါ့เนาะကျွန်တော်ဆရာကိုလည်းထပ်ပြီးတော့ဒီကနေ့ဒါရောပြုပါရဲ့ပြီးကြတော့
့ overseas ရောက်နေတဲ့ကျွန်တော်ရဲ့ girlfriend ပေါ့နော်ကျွန်တော်ကောင်မလေးဆိုလည်းအစားအသောက်ရရအများကြီးထောက်ပံ့ကူညီပေးလို့ကျေးဇူးအများကြီးတင်ပါတယ်ဘေဘီသူများနိုင်ငံအကောင်ကြီးကတော်တော်ကောင်းကြတာဘာလို့လဲဆိုတော့ဟိုကျွန်တော်အခုအရင်ဆုံး Mavis Novic ကိုအရင်ဆုံးပြောမှာပေါ့နော် Mavis Novic ကြတော့ကျွန်တော်မြန်မာနိုင်ငံကလူတွေအများစုကလွယ်ကူရယ်ပဲထင်နေကြတာဒီကြသူအောက်ကတစ်ဆင့်က True Novic အဲ့ဒါကြတော့ကျွန်တော်တို့တစ်ခါမှ Overseas မှာမပြိုင်ဘူးတဲ့လူတွေလာပြိုင်တာဒါပေမဲ့ကျွန်တော်တို့ကအိတ်ပွဲကိုပြိုင်မယ်ဆိုလို့ရှိလို့ရှိလို့ရှိရင်ပြိုင်လို့ရချိန်စီရနံပါတ်1ကတော့ဒါပေမဲ့ကျွန်တော်အိတ်ပွဲကိုပတ်စံအကုန်ကြခံပြီးတော့မပြိုင်တော့ဘူးမပြိုင်တော့ဘဲနဲ့ Novic ကိုတန်းတယ် Novic မှာလည်းအခုကျွန်တော်ပြိုင်ရတာအယောက်40ကျော်ရောက်40ကျော်မှာကျွန်တော်ကြေးရတာပေါ့နော်ကြေးရတော့အကုန်လုံးကကျွန်တော်ထက်ကောင်းတယ်ဒါပေမဲ့ကျွန်တော်အိတ်ပွဲဒီမှာအခု IMB ပွဲမှာအတွေ့အကြုံတစ်ခုရလိုက်တဲ့ဟာကျွန်တော်ကစေးနှစ်ခါမှုတ်ရတယ်စေးနှစ်ခါမှုတ်ရတာမှာ base coat တော့ဖို့ရှိပါဘူးဆိုတော့ပြိုင်ပွဲမတိုင်ခင်မှာကျွန်တော်တို့က base coat မှုတ်ရတယ်ပြိုင်ပွဲကြီးကြောက်ပြီဆိုတာနဲ့ကျွန်တော်တို့ကတော့ coat ကိုမှုတ်ရတယ်မှုတ်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့က seal လိမ့်ပြီဆိုတော့မှာကျွန်တော်တို့က marcel ကြီးကရှင့်ရှိတော့ကိုပေါ်တာဟုတ်ဆိုတော့ကျွန်တော်က seal လိမ့်ဖို့သူတို့ကပဲစိတ်မှာလေးမိမယ်ထင်လာခဲ့တာကျွန်တော်ကလည်းပစ္စည်းကမဝယ်သွားခဲ့မိဘူးဆိုတော့အဲ့ဒီအချိန်မှာကျွန်တော်တော့တိုင်ပတ်သွားတယ်ဆိုတော့ကျွန်တော်မာဆယ်ရှင့်ရှိသလောက်ကိုပြောင်းတင်းပြီးတော့မပေါ်နေတော့ဘူးကျွန်တော်တော့ဘာမှဟိုမကောင်းတာတော့မဟုတ်ဘူးသူတို့လည်းအကုန်လုံးစူးစမ်းထားကြတယ်ဆိုတော့သူတို့လည်းသူတို့ဘော်ဒီကိုစိတ်နှခါမှုတ်ထားတယ်စီလိန်ထားရတဲ့အတွက်သူတို့ကရှင့်ရှိသလောက်ပေါ်ခဲ့တာပေါ့နော်ဆိုတော့ကျွန်တော်ကအဲ့ဒီအတွေ့အကြုံအဲ့ဒီခံစားချက်တော့ဖြစ်ခဲ့တယ်အဲ့ဒီဟာကြောင့်ထင်တယ်ကျွန်တော်အမှန်ဆိုရင်ကျွန်တော်ရှင်နှစ်ခုရမှာပေါ့နော်ရှင်နှစ်ခုတော့ရတင်တယ်ပေါ့နော်အဲ့လိုကြီးပဲဖြစ်တာပေါ့ဟုတ်အဲ့တော့ classic မှာရှင်ရခဲ့တဲ့ဟာဟုတ် classic ကကြတော့ရွှေရတာကျွန်တော်ဟိုဘယ်လိုပြောမလဲအဲ့ပွဲမှာတော့ဘာဖြစ်ဟိုပျော်ရတာပေါ့ဘာဖြစ်ကျွန်တော်ဒီ classic မှာရွှေရတဲ့အတွက်ကိုအတိုင်းမသိပျော်တယ်ဘာဖြစ် IFB professionally မှာ novice မှာရတဲ့အတွက်ဒီ2023မှာကျွန်တော်ရဲ့ပထမဦးဆုံး IFB professionally မှာရတဲ့အတွက်ဘာဖြစ်အရင်ပျော်ပါတယ်ဒီမန်ချက်ဆိုတာလည်းအခုကျွန်တော်တို့ဒီ body building ကစားသမားတွေကလေကျွန်တော်ခုနကပြောတဲ့စကားလိုပဲအားလုံးကပြည်တွင်းပွဲပဲဖြစ်ဖြစ်ပြည်ပပွဲပဲဖြစ်ဖြစ်ကိုယ့်မြန်မာနိုင်ငံအတွက်ဂုဏ်ဆောင်ခြင်းနဲ့ပြီးတော့တိုင်းသားဆိုတိုင်းသားလိုပဲကိုယ့်လူမျိုးအတွက်လည်းတဖန်ပြန်ပြီးတော့ဂုဏ်ဆောင်ခြင်းတာပေါ့နော်အဲ့လိုစိတ်လေးရှိတယ်ဒါပေမဲ့အဲ့ဒါတွေကတော့ second chance ဘာလို့လဲဆိုအားလုံးကတော့ကိုယ့်ဘဝအတွက်ကိုလုံနေစားလုံနေကြတာဖြစ်တဲ့အတွက်အားလုံးက investment လုပ်ပြီးတော့သွားရတာပေါ့နော်ကျွန်တော်တို့ကအဲ့ investment ကို like တွေးနေမယ်ဆိုလို့ရှိရင်ကျွန်တော်တို့ body building သမားတွေမလုပ်ဖို့ပဲရှိတော့တယ်ဒါပေမဲ့ကိုယ်သွားခြင်းနဲ့ဘန်းနိုင်အောင်တော့သွားနေရတယ်ဆိုအဲ့လိုမျိုးပဲရှိတာပေါ့ဟုတ်မဖြစ်စီ open ဆိုတာကျွန်တော်ပရိုရွေးရပွဲပရိုရွေးရပွဲဖြစ်တဲ့အတွက်ကျွန်တော်တို့ကအဲ့ကျွန်တော်ဆိုလို့ရှိရင်အရက်က180 cm ရှိရသူတို့က180 cm ကနေပြီးတော့183 include ပေါ့နော်အဲ့အထိကိုတတ်မှတ်ထားတယ်အဲ့ဒါ class A ကျန်တဲ့ဟာတွေကကြတော့အရက်ရှည်ရှည်ဆိုလို့သူတို့က class B C D အဲ့လိုသွားတာပေါ့ကျွန်တော်အတန်းဆိုလို့ရှိရင်အယောက်30ကျော်တယ်အယောက်30ကျော်တာမှာအကုန်လုံးကဟိုကျွန်တော်မြန်မာပြည်ပြောနေကြစကားလိုပေါ့ကျွေးရင်နွားရည်လိုပဲတော်တော်ကောင်းကြတာဒါပေမဲ့ကျွန်တော်အဲ့ဗီဒီယိုလေးတင်ထားရပေါ့နော်ဆိုတော့ Mavis Open မှာလည်းကျွန်တော်တင်ဖို့လည်းရှိတယ်ဒါပေမဲ့အဲ့ပထမရတဲ့ကောင်တည်းဆိုလို့ရှိရင်ဒီကောင်ကဒီကျွန်တော်ထက် chess ကတော့ပိုကြီးတယ်ဒါပေမဲ့ကျွန်တော်ရဲ့ muscle quality ကျွန်တော်ရဲ့ separation ဖြစ်တာလေကျွန်တော်ရဲ့ဒီ muscle ဇောင်းနဲ့တဲ့အပိုင်းတွေကကြတော့ butt တွေ shoulder တွေ trapezius တွေကြတော့အကုန်သူတို့ထက်အများကြီးတာတယ်ဆိုတော့ဒီကောင်တွေကလည်းကျွန်တော်လာပြောတယ်မင်းမေးပြီးပေါ့နော်မင်းကဝင်းနာဖြစ်လောက်တယ်ပေါ့ဒါပေမဲ့ကျွန်တော်ထင်ထားခဲ့တယ်အများကြီးတော့မတွေးခဲ့ဘူး open အောင်တော့ဒါပေမဲ့ကျွန်တော် top 7လောက်ကျွန်တော်က first go out second go out ထိပါတာပေါ့နော် second go out မှာကျွန်တော်အလေရဲ့ဘေးနားပေါ့အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ပြိုင်ပွဲဝင်ကစားသမားတိုင်းတိတယ်ဟိုအရင်အစွန်ထွက်နေရဆိုလို့ရှိရင် first go out second go out မှာအပြင်ထွက်နေရဆိုတာဒါ top 10ပဲဆိုတော့ကျွန်တော်ကအလေရဲ့ဘေးနားမှာဆိုတော့ဒါ top 7လောက်ထိရောကျွန်တော်အဲ့လိုကြီးပဲပြစ်သိမ့်ခဲ့ရအောင်တကယ်ကကျွန်တော်အမှပထမရရင်တော့ professional league ကိုပထမရရတဲ့လူတွေ၄တန်းရှိရင်၄တန်းလုံး pro cat လုရမှာပေါ့အဲ့လိုကြီးရှိတာပေါ့အားလုံးကကျွန်တော်တို့ဒီ IFBB professional league ဆိုတာကကျွန်တော်တို့ Olympia ကိုသွားကျင်တဲ့လူတွေကျွန်တော်တို့ပြည်တွင်းပဲဖြစ်ဖြစ်ပြည်ပပဲဖြစ်ဖြစ်အကုန်လုံးနိုင်ငံတိုင်းကဒီဇိုင်းမဲ့လုပ်နေတဲ့ pro ပွဲပေါ့နော်အဲ့လိုကြီးပြောသုံးသပ်လို့ရတာပေါ့ဟုတ် pro cat pro cat ကိုအဲ့ pro cat ရမှာကျွန်တော်တို့ကကျွန်တော်တို့ဒီ Olympia ကိုကျွန်တော်တို့ဒီ Arno တို့အဲ့လိုမျိုး Olympia တို့ကိုအဲ့လိုမျိုးတက်လို့ရတာပေါ့အဲ့ဒါလည်းကျွန်တော်တို့ဒီနိုင်ငံတိုင်းလူလူကျွန်တော်တို့မြန်မာနိုင်ငံကကစားသမားတွေလိုချင်နေတဲ့ pro cup ပေါ့နော်ဒီမှာတော့ဘယ်သူမှတော့မရသေးဘူးအဲ့လိုကြီးတော့ရှိရပါတော့ကျွန်တော်ကအခုပြီးတော့ဒီနောက်လ10ရက်နေ့ကိုထိုင်းနိုင်ငံမှာကျွန်တော်ထပ်ပြိုင်ဖို့ရှိရ12ရက်နေ့ပြန်ရမှာပေါ့ဒီကနေ10ရက်နေ့ပြန်ထွက်မှာပေါ့အဲ့လိုမနေ့ပြန် training ပြန်စမှာပေါ့အဲ့လိုကြီးတော့ရှိရ
ကျွန်တော်ရဲ့အိမ်မက်ကအခုရှင်းရှင်းလေးဘာလို့လဲဆိုတော့အားလုံးကပရိုကက်လိုချင်တာဒီလားကျွန်တော်ဆိုလို့ရှိရင်ဒါပထမဦးဆုံးfirst time experience မှာကျွန်တော်ပထမဦးဆုံးကျွန်တော် category ကျွန်တော်ရဲ့ main major category ကတော့ Mavisit ကျွန်တော် target ထားတာ Mavisit တို့ပေမဲ့ကျွန်တော်ပြိုင်လိုက်တဲ့ classic novel မှာလည်းကျွန်တော်ဘာဖြစ်ရွှေရရဲ့အတွက်ကျွန်တော်ဝမ်းတာတယ်เนาะဘာဖြစ်ဟိုနောက်တန်းမှာလည်းစုရရဲ့အတွက်ဝမ်းတာတယ် Mavisit novel မှာလည်းကျွန်တော်အယောက်30ကျော်40ကျော်မှာခြေရရဲ့အတွက်လည်းဝမ်းတာတယ်เนาะ Open မှာ Pro Cat လူရဲ့ဘွဲမှာလည်းဒါလွယ်တော့မလွယ်ဘူးလွယ်တော့မလွယ်ဘူးဒါကမြန်မာနိုင်ငံကကစားသမားတွေအားလုံးလည်းသိတယ် Open ဆိုတာ Pro Cat လူရဲ့ဘွဲဆိုတော့မလွယ်ဘူးကွယ်အကုန်လုံးက share ကောင်းတာ share ကိုကောင်းတာဖြစ်တယ်အခုနိုင်ငံအစုံမဲ့ဖိလစ်ပင်းအကောင်တွေအများစုပါတာပေါ့เนาะဒါပေမဲ့ China Indonesia BNN BNN အကောင်ဆိုလို့ရှိရင်ကျွန်တော်တို့ Instagram မှာတွေ့ရဘဲဒီအရင်မိုက်တယ်အရင်မိုက်အဲ့ပဲဆိုလို့ရှိရင် Open မှာ Top 5ပါတယ် Top 5ပါကျွန်တော်အရှိရ First Call ကိုခေါ်ခံရတာကျွန်တော်က Second Call က Second Call မှာကျွန်တော်ကဒီဘက်အလေရဲ့ဘေးနားမှာဆိုတော့ဘာဖြစ် Reset တော့ကောင်းခဲ့တယ်ဟုတ်ကဲ့အဲ့လိုကြီးရှိတာအဲ့တော့ဒါအခုနောက်ထပ်ပြိုင်ပွဲရအောင်ဒီလိုမျိုးပွဲနောက်ထပ်ပြိုင်ပွဲရအခုကျွန်တော်တို့ PCA ခါချာလို့ခေါ်တာပေါ့သူအားချတော့အဲထိုင်းပွဲထိုင်းပွဲအဲပွဲရတော့မသေးဘူးကိုရဒါပေမဲ့ဟိုလူတွေကဟိုဘယ်ပြောမလဲပွဲသေးတယ်ပွဲကြီးတယ်ပြောကြတာအဓိကကျွန်တော်တို့ကဘယ်ပွဲမဆိုဘူးကျွန်တော်တို့ကရှင်ပြိုင်နိုင်မှုအစွမ်းရှိရဆိုလို့ရှိရင်ကိုကိုတိုင်လုံးကြီးမှတိမှာကိုကိုတိုင်ဘလောက် level တစ်ခုရှိရဆိုတာကိုပြိုင်ကြီးမှတိမှာဖြစ်တဲ့အတွက်အိတ်ပွဲကလည်းဓာပေးမဲ့ပွဲပဲဓာပေးရဆိုလို့ရှိရင်သူတို့က PC ကာချာကြတော့ကျွန်တော်တို့ကသူတို့တစ်နှစ်ပတ်လုံးမှာဘယ်နှပွဲကျင်းပါထားတယ်အဲ့ကျင်းပါထားတယ်ဓာရရလူတွေအကုန်လုံးသူတို့ကဒီဇင်ဘာ3ရက်နေ့ဒီနှစ်ရဲ့နောက်ဆုံးမှာသူတို့ကဒီဘတ်နှစ်သိန်းခွဲပေါ့အဲ့တော့ကျွန်တော်တို့ကအပြိုင်ဖိုက်ရမှာတကယ်လို့ကျွန်တော်ဓာရခဲ့တယ်ဆိုလို့ရှိရင်တော့သိကြတယ်အေးဟိုဒီဇင်ဘာမှာဟိုကျွန်တော်ဖိုက်ရမှာပေါ့3ရက်ဒီဇင်ဘာ3ရက်နေ့မှာဒါပေမဲ့ကိုရီးယားတကောင်ကတော့တော်တော်ကောင်းတယ်အဲဒီကောင်ပြီးခဲ့တဲ့2ပွဲလောက်ကထင်တယ်ရတာကထင်တယ်ကိုရီးယားကောင်တော်တော်ပြည့်ရဲ့အဲ့ကောင်နဲ့တော့ဖိုက်ရကျွန်တော်ကောင်နဲ့ကတော့အဆင်ပြေလောက်ပါတယ်ထိုင်းရကောင်ကလည်းနိုင်လောက်ပါတယ်ဒါဆိုရင်နိုင်သွားရင်ဘယ်နှသိန်းပဲသိရမှာသိရမှာဒီကြတာပေါ့ကွယ်ကျွန်တော်ဆိုလို့ရှိရင်ရခိုင်လူမျိုးပေါ့နော်တိုင်းသားပေါ့ဆိုတော့ကျွန်တော်မွေးထုတ်ပေးလာတဲ့အဲကျွန်တော်တပည့်လေးလည်းရှိတာပေါ့ဆိုတော့သူတို့ကိုလည်းကျွန်တော်လက်ဆင့်ကမ်းပြီးတော့ကျွန်တော်လုပ်ပေးမဲ့ခါလေးလည်းရှိသေးတာပေါ့အဲ့လိုမျိုးတော့ရှိတယ်ကျွန်တော်အရှိမဆိုလို့ရှိရင်အဲကျွန်တော်အဖေရဲ့အသည့်ထင်တယ်အဲသူတို့ဆိုလို့ရှိရင် body building ကစားသမားပဲပေါ့နော်အဲ့လိုတယောက်တော့ရှိတယ်ကျွန်တော်ကအခုဖိလစ်ပိုင်နိုင်ငံမှာ overseas နိုင်ငံမှာအဲကျွန်တော်အတန်း category 2တန်းပေါ့နော်အဲ့ဒီ2မျိုးအနေနဲ့ကျွန်တော်ဆူရလာတာဆိုတာကျွန်တော်ဒီရခိုင်တိုင်းသားတွေမှာဆိုကျွန်တော်ပထမဦးဆုံးပေါ့เนาะအသက်ငယ်ဆုံးအနေနဲ့အဲ့လိုတော့ဖြစ်တာပေါ့အသက်ကဘယ်လောက်လဲကျွန်တော် 28 ကို 28 ဟုတ်ဒီကျွန်တော်အခုအဲ Facebook မှာရောကျွန်တော် IG မှာ congratulations လာလုပ်ကြရဲကျွန်တော်အားပေးကြရဲချစ်သူဖြစ်စေမုန်းသူဖြစ်စေပေါ့เนาะဟိုဘာဖြစ်ဟိုအားလုံး positive thinking နဲ့ဒီတယောက်ပေါ်ကိုကြည့်ပြီးတော့ဟိုမပြောချင်ရတယ်ဗျာเนาะမပြောချင်ရတယ်အဲ go you by ဆိုတဲ့စကားကိုလာပြောပြီးရတဲ့အတွက်အားလုံးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်လည်း message reply ရမပြန်ရသေးဘူးပေါ့နော်ဆိုတော့အဲ့ဒီအတွက်ကျွန်တော်ဒီကနေပဲ MC ကနေပဲကျွန်တော်အဲ့အဲ့လူတွေအားလုံးကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်နောက်ပွဲကြီးရောက်ရှိလို့ရှိရင်ကျွန်တော်အားတစ်ခုဖြစ်စီအောင်အားပေးပါဦးလို့အားလုံးကိုလည်းကျွန်တော်ပြောချင်ပါတယ်